ကီလီဖူးခုနေရှိမထကပါပဲဖိုကလောအာဘေဘေမော်ဒူဘေဖက်ဒူရာအတောအကလောရာမက်ဆာဘတ်ဒုန်ဟဲရှိမီဘတ်ဒေနေဝတ်ဖြစ်မထနမအဖိုကလောနမအရဲလောနဆက်ကလင်နေအဂျောပြဝတ်ကူဘက်စီစီမတီစီနနာ iPhone company နရာအလီမေကူလာနေစီနရာအစီမီသက်အဆေဆေဘေရာအမီဂျောကလောဖုန်ကလောဟဲတတတတခင်နာအာစီဘေဂျောကခရာဆဲအန်အိုကာမင်ဒီတေနနာနေချောအပ်ဒေးရစီအမတေးအပ်ဒေးတာတကိနမအမ်အဂျောကရစီပက်ထရီနာပြကစီမင်နာတမဘတ်ထူလက်ပလေတော့ကလေဖော်ကာခရမာကမရေဝက်လေမတေးနမတော့တက်နာမဲခနာနေဟမင်နာတော့တိချနလဲစူဆာဘတော့စမတ်ဖုန်းမစမတ်ဖုန်းကပဲအဲ့ကထမဒေတာကကလေအနမအထင်တော့ကမတိဆဲလို့တကိအကရတော်လို့ကိနော်နော်ထောက်စန်နေစတော့ကလေးနမအဲဘုမရီကပဲနီအကူကူအကူအကူလို့ကနေတကိဟန်ပက်ရှင်နာအကူဖြစ်ဖြစ်ထမမှာပက်ရှင်နာဆော့ဖြစ်တကိကိရုခချကေဗရာကိရုခေဗေမဆနိုတာခေမအဆာကြောင့်နော်အဖရိုးဇန်ခဲတီနမအငီဗတမင်းနာအကရာနော်အိုဘတော်နယ်လေကိတော့မအွန်လိုင်းကနမမပူရနေဒေအော်ဂနလေခုနေနာsite oka pa ve klan simet oka pa ve kien no even for klan ma fetese over to cleverte ni ma